ဒီနေ့ဆက်လက်ပြီးတင်ဆက်ပေးခြင်းနဲ့သတင်းဆောင်ပါတစ်ပုဒ်ကတော့ဂူလာဆူရီရေးသားတဲ့တနာကိုမဖြတ်ဖဲဖွာဘတ်တော်ကိုဖြတ်ကြသူများဆိုတဲ့ဆောင်ပါတစ်ပုဒ်ပဲဖြစ်ပါတယ်။မင်းအောင်လိုင်အောင်ဩဂုတ်လ25ရက်နေ့မှာစားကောင်းတောက်ကောင်းအောင်ညာဝါပြီးဖြန်းနေကြပြီးကိုပိုင်တွေးခေါ်ဟူ၍တစက်ကလေးများမရှိတဲ့ခါချင်းကောင်များကိုခေါ်ယူလိုက်တဲ့အစီအဝေးမှာတိုင်းပြည်အကြက်အဲများကြက်ရောက်လာနေခြင်းဟာစားသုံးစီများဝိသမလောဘသားများနဲ့ပြည်ပမှစီးပွားရေးပိတ်ဆို့ဒဏ်ခတ်မှုများကြောင့်လို့အပြစ်ပုံချပြောဆိုသွားခဲ့ပါတယ်ဖြစ်ခဲ့သည်များဟာသူ့ကြောင့်ဆိုသည်ကပြောဆိုခြင်းမရှိလူလူအားလည်းတစ်နှစ်လျင်ဒေါ်လာတန်း600ဘိုးကန်တင်သွင်းနေရတဲ့စားသုံးစီကိုရှော့စားကြဖို့ပင်တိုက်တွန်းသွားပါသေးတယ်သို့တော်တိုင်းပြည်လူဦးရေ3ပုံ2ပုံဟာစားသုံးစီကိုပင်မတုံးနိုင်တဲ့ဘဝရောက်နေကြရသည်ကိုလည်းသတိပြုမိနိုင်စွာမရှိတော့၎င်းတို့အုပ်ချုပ်ခဲ့တဲ့နှစ်ပေါင်း60လုံးလုံးထိုရေးအဖြစ်ရှင်းရန်အဘဲကြောင့်အမျိုးသားဆက်မှုလုပ်ငန်းများထူထောင်နိုင်ခဲ့ခြင်းမရှိရဘေးသနီမြန်မာဗန်နိုင်ကြီးနှစ်ခုအားအမေရိကန်မှစီးပွားရေးပိတ်ဆို့ဒဏ်ခတ်မှုကြောင့်စီးပွားရေးအကျက်တဲကြီးဖြစ်လာရတယ်လို့ဝန်ခံခဲ့ပါတယ်ထိုနိုင်ငံများက၎င်းတို့အား၎င်းနေအလကားလက်နက်တပ်ဖွဲ့အသုံးချတိုက်ခိုက်နေခြင်းလို့ပဲဆိုလိုက်ပါသေးတယ်။ထို့သို့ဆိုကတိုင်းပြည်စီးပွားရေးအကျက်တဲကြအောင်ဒဏ်ခတ်နေကြတဲ့နိုင်ငံများအဘဲကြောင့်တီမွန်လက်စတီကဲ့သို့တိုင်းပြည်မှာနှင်မထုတ်နိုင်ဖြစ်နေရပေသနည်းလို့မေးခွန်းထုတ်เสียဖြစ်လာရပါတယ်။၎င်းတို့ရဲ့ကြီးနိုင်ငံချင်းစိတ်သက်ကိုလှစ်ဟပြလိုက်ခြင်းလည်းဖြစ်ပါတယ်။အမေရိကန်ဒေါ်လာနဲ့ရွှေများကိုကင်ဆောင်ထားသူများဟာငွေစည်းနှုန်းမတည်ငြိမ်အောင်ဈေးကစားနေတယ်လို့ဆိုပါတယ်သူဆိုကထိုလူများဟာသူ့လက်ထက်ကြမှရုပ်ချီးဆိုသလိုဝိသမလောဘများတက်လာကြရပေနီ၎င်းတို့သည်ခေတ်ဆက်ဆက်ပင်ထိုလုပ်ငန်းများကိုလုပ်ကင်နေကြသူများဖြစ်ပါလေ၎င်းတို့ရဲ့တုံးစားမရတဲ့စီမီတိုကုထုံးများကိုမိသူများအယုံကြည်မရှိကြတော့ပါဘူးတိုင်းပြည်တိုးတက်ရေးအားမျိုးမျိုးအဖုံဖုံစိတ်ထဲရှိရာပေါက်ပန်းစေအတွေးခေါ်များနဲ့၎င်းတို့ဖြက်လူဖြက်စီလုတ်ခဲ့ကြသည်မှာနှစ်ပေါင်း60ပင်မကတော့စင်းရသောလူတန်းစားများကလူစင်မမီတဲ့ဘဝနဲ့နှစ်ပြည့်စီရကြာမြင့်စွာဒုက္ခအဝဝကိုလူလိမ့်ခံစားနေကြရပါလေ။ငါသာတမရဖြစ်လျင်လျှက်စစ်ကယထာထုံးမယ်ဟူသောကလေးသာသာအတွင်းနဲ့အာနာသိမ့်လာခဲ့သူသာဖြစ်ပါလေ။ထိုများမကသည်၎င်းတက်လာမှတိုင်းပြည်ကြီးငင်းချမ်းပျော်ရွှင်နေပြီဆိုကအတင်းကျပ်အလှူခံလူတို့ရဲ့အခွန်ငွေများမြင်မြင်ရသမျှစီးကျက်ကောက်ခံငွေများနဲ့ပွေးလန်းတပင်များနဲ့လွန်စွာအကုန်ကျများလာတဲ့ဖျားဆင်းလူတော်ကြီးကိုပင်ရွှင်ငွေကြောက်တံဗရန်များများနဲ့ထာပနာထားပြီးတော့တီလိုက်ပါသေးတယ်။သူတို့စားကောင်းတောက်ကောင်းအောင်ဘာသာရေးအကြီးကျယ်များကထိုလူရဲ့များချောက်၎င်းအပေါ်လူတို့ကမင်းကောင်းမင်းမြတ်ကြီးအဖြစ်အမြင်မှန်ရလာကြလိမ့်ကြီးညူကြလာလိမ့်မယ်လို့မြောက်ထူးပင်ကိုစကားများကိုအဟုတ်ကြီးထင်ကသွေးနှထင်ရောက်လာခဲ့ခြင်းပဲဖြစ်ပါလေဘုရားဘာသာဝင်ပြည်သူများပေါ်အမျိုးမျိုးဖုံဖုံနှိမ့်ဆက်ညှဉ်းပန်းတပ်ဖြတ်နေတဲ့အရေးကိုပင်အမျိုးဘာသာတာသနာကာကွယ်ရန်လှုပ်တင်လှုပ်တိုက်တဲ့ကိစ္စဟူ၍ပင်ပြောလာခဲ့ကြပါလေ၎င်းတို့ရဲ့ကမောက်ကမလှုပ်ရများကြောင့်နှစ်နှစ်ကျော်ကာလအတွင်းမှာပင်ဒေါ်လာရွှေကားစားကုန်များနှစ်ဆကျော်သုံးဆနီးပါးဈေးတက်လာရပါလေ။လက်ဖက်ရည်တစ်ခွက်ပင်လမ်းဘေးဆိုင်မှာတစ်ထောင်နီးပါးဖြစ်လာသည်ကိုလေဝိသမလောဘကြောင့်လို့ဆိုပြန်ပါတယ်။ရခိုင်မျိုးသားဒီမိုကရေစီအဖွဲ့ချုပ်အစိုးရလက်ထက်မှာထို့သို့တခါဘူးမြလောဘမတက်သူများရုတ်ချီးလောဘတက်လာကြသည်မှာထူးဆန်းအံ့ဩဖွယ်ကောင်းလေစွာ။၎င်းတို့ရဲ့အာဏာသိမ်းမှုကြောင့်ဒတိုင်းပြည်လုံးဂျွန်းထိုးမောက်ခုံဖြစ်လာရသည်ကိုကလေးပင်မကြံတိနေပါလျက်နဲ့မျက်နှာပြောင်တိုက်ခါဘာကြောင့်ဖြစ်ရသည်မဟုတ်တွေးလို့ရသမျှအကုန်သိမ်းကျုံကအပြစ်ပုံချလူသည်ရှင်ကြားပြောရဲဆိုရဲသူများဟာ၎င်းတို့အကျိုးရှိမည်ဆိုကဘယ်ရာမဆိုလှုပ်ဖို့အမှန်တကယ်ဝန်လေးသူများပင်ဝန်မလေးသူများပင်ဖြစ်ပါလေခါရှင်ကောင်များကလည်းတက်သမျှမှတ်သမျှနဲ့ခေါင်းဆောင်ကြီးအကြိုက်တောင်ကြီးကိုဖြူရန်ဖန်တီးပြရပြန်ပါလေဥပမာဆိုကအေယာဝတီတိုင်းမျိုးတက်မျိုးမှာတတ်မှတ်ထားတဲ့ဈေးဖြင့်ရောင်းရမည်ဆိုကတပတ်လျင်2ရက်အခွန်လွတ်ဈေးဖွင့်၍တားငါးများကိုအတင်းရောင်းချခိုင်းပါလေဈေးတယ်များကလည်းတားငါးများကိုအချိန်များချိန်တွယ်ပြီး450ဒုတ်ခွဲကသူတို့ပြောတဲ့ဈေးနဲ့လာရောင်းကြရပါလေ
နီးစက်ရာကိုလက်တို့ထား၍အမြန်ကုံသွားတယ်ထိုအခါ၎င်းတို့ဆိုင်များသို့ပြန်လာ၍ပုံမှန်စည်းဖြင့်ရောင်းချရပြန်မာတယ်အာနာသိန်းဖွဲ့အားဖြစ်ပေါ်လာနေတဲ့ပြည်တနာများကိုကူစားနိုင်ရန်၎င်းတို့လက်ထဲတွင်တခုတည်းသာပိုင်ဆိုင်ထားတဲ့ဖိနှိပ်အုပ်ချုပ်ရေးဆယ်ရဲနေရာကြီးတဝီဝီမောင်းနှင်လာခဲ့ပြန်မာတယ်စက်တင်ဘာ1ရက်မှစပြီးစံစည်းနှုန်းအားလည်းလက်လီစည်းတအိတ်လျင်8000မှ3,400 ကျပ်အထိအမျိုးအစားကိုလက်၍ရောင်းချရမယ်လို့ကုန်သည်ကြီးများအသင်းဥက္ကဋ္ဌမှစစ်ဗိုလ်ချုပ်များရဲ့အမိန့်ကိုတန်ရောင်လိုက်၍ရာဇသံပေးလာပါတယ်ဆံရောင်းသူများလည်းလောလောဆယ်သူတို့ကြည်နက်စေဖို့ဆံအကောင်းနဲ့အညံ့ကိုရောရောင်းချပေးတော့မှသာဖြစ်ပါတယ်ယခုကမြန်မာထဲချုပ်လုပ်ငန်းအသင်းကြီးမှနိုင်ငံခြားကုမ္ပဏီများအားတိုင်းပြည်မှထွက်ခွာမသွားရန်စော်ဩလာပြီးထိုသို့လုပ်ပါကထောင်တောင်းချီတဲ့အလုသမားများအလုလက်မဲ့ဘဝရောက်ရတော့မယ်လို့ဆိုလာပါတယ်ထိုသို့နိုင်ငံခြားကုမ္ပဏီများဟာနိုင်ငံတကာမှာဂုံတိတ်ခါဖြင့်ရက်တီနေကြရသူများဖြစ်လို့အလုသမားများကိုလူမဆန်းစွာနိုင်ထက်စီးနှင်းဆက်ဆံနေမှုများကြောင့်ထွက်ခွာနေကြခြင်းပင်ဖြစ်ပါတယ်ထိုသို့အလုသမားအခွင့်အရေးများချူးဖောက်နေမှုကိုထိုအသင်းကြီးမှတလုံးတဘာရများတားမြစ်အေးအေးယူခြင်းမျိုးမရှိကန့်ကွက်ပြောဆိုသူများအားထောင်နဲ့ပုတ်ခဲ့သည်ကိုပင်လက်ပိုက်ကြည့်နေခဲ့ကြပါလေ။ယခုအခါကျမှမိချောင်းမျက်ရည်ကျပြနေခြင်းမျိုးပဲဖြစ်ပါလေ။စစ်ဗိုလ်ချုပ်များအား၎င်းတို့အာဏာတည်မြဲရေးစီးစိမ်ချမ်းသာခံစားရေးကွက်ကွက်လေးလောက်ကသာမျှော်မြင်ကြည့်တဲ့သူများဖြစ်ပြီးတော့ရာဇပလင်လှုပ်လာတော့မယ်လို့အထင်ရောက်ခါတွေးယူတွေးရတဲ့ထင်ရမြင်ရလှုပ်လာကြခြင်းသာဖြစ်ပါလေ။ဒေါ်လန်ရေးကြီးမအောင်မြင်မချင်းဒီမို့ဒီလေဒီလူမျိုးများနဲ့တိုင်းပြည်ကြီးဟာရွက်မရှိတက်မရှိတဲ့လှေကဲ့သို့မျောခြင်းဟာမျောနေအောင်မှာသာဖြစ်ပါလေပြည်သူတို့ရဲ့ခုခံတွန်းလှန်စစ်မုတ်ချအောင်ရမယ်